ရန်ကုန်မြို့ရဲ့အချက်ချာကျတဲ့နေရာမှာတည်ရှိပြီးဖွံ့ဖြိုးရေးအတွင်းစံနဲ့ပေါင်းစည်းထားတဲ့လက်လီအယောင်ဆိုင်ရုံးခန်းဟိုတယ်ဝန်ဆောင်မှုတွေနဲ့တက်ဝင်လှုပ်ရှားမှုလူမှုဝန်ကျင်တစ်ခုဖြစ်တည်လာတော့မဲ့ဂျန်ရှင်စီးတီးကိုလာမဲ့မတ်လ31ရက်နေ့ကျရင်ဖွင့်လှစ်သွားဖို့ပြင်ဆင်နေပါပြီ။ကြာခင်ဖွင့်လှစ်တော့မဲ့ဂျန်ရှင်စီးတီးကိုရန်ကုန်မြို့ရဲ့အဓိကစီးပွားရေးအချက်ချာကျတဲ့ဘိုးကျော့အောင်ဆန်းလန်းနဲ့ရွှေတဂုံဖျားလန်းတောက်မှာဖွင့်လှစ်ထားပြီးမြန်မာနိုင်ငံရဲ့အကြီးဆုံး shopping center တစ်ခုအဖြစ်စတင်ဖွင့်လှစ်တော့မှာဖြစ်ပါတယ်။အစ်စ်ဖွင့်လှစ်မဲ့ဒီနေရာလေးမှာဆိုင်ခန်းပေါင်းမျိုးစုံနိုင်ငံတကာအစားအသောက်တွေနဲ့ဒေသထွက်အစားအသောက်တွေကိုပါရွေးချယ်စားသောက်နိုင်ဖို့ပြင်ဆင်ထားပါတယ်။ရန်ကုန်မြို့ရဲ့အလဲဘဟုအချက်ချာကျတဲ့ဒီနေရာလေးမှာ community business tourist တွေအားလုံးအတွက်ဈေးဝယ်ထွက်မယ်ရုံးခန်းမှာအလုပ်လုပ်ကြမယ်ဆိုတဲ့စုံစည်းရာနေရာလေးတစ်ခုအဖြစ်ဖန်တီးပေးချင်တယ်လို့ဒေါ်စန္ဒာကျွန်းကဆိုပါတယ်။ဒီနိုင်ငံသားတွေရောနိုင်ငံသားတွေရောအားလုံးဒီမှာလာရောက်စုစည်းပြီးတော့ပျော်ရွှင်စွာနဲ့ဈေးဝယ်နိုင်မယ်ပျော်ရွှင်စွာလုပ်လုပ်နိုင်မယ်ပျော်ရွှင်စွာနဲ့နေထိုင်နိုင်မယ်အဲတက်ခုနိုင်မယ့်နေရာလေးတွေဖြစ်လာခဲ့ပါမယ်။ကျွန်တော်တို့ဒီမှာစုံစည်းရာလေးပေါ့ရန်ကုန်မြို့ရဲ့ဒီ level နေရာလေးမှာအားလုံးပေါင်း community စီရော business စီရောဒီလာမဲ့ tourist စီရောဒီ local စီရောအားလုံးဈေးဝယ်ထွက်မယ်ပြီးလို့ရှိရင်ရုံးခန်းမှာအလုပ်လုပ်လို့ကြမယ် work play live ပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်တို့ကအားလုံးအတွက်ကိုအစဉ်ပြေမယ်ဆိုတော့အနေရလေးတစ်ခုဖန်တီးပေးချင်တာပါဈေးဝယ်စန္ဒာကြီးတိဆောက်စဉ်ကာလအတွင်းမှာအလုတ်ကန်ခွန်လန်းပေါင်း 8,000 ကျော်ဖန်တီးပေးနိုင်ခဲ့တယ်လို့ဈေးဝယ်စန္ဒာကြီးပြီးစီးသွားပါကအလုတ်ကန်အခွန်လန်း 4,000 ကျော်နီးပါးထပ်မံဖန်တီးပေးသွားဖို့ရှိနေပါတယ်အေရီယာစတူယန်မီတာ 2,600 အကျယ်ဝန်းရှိတဲ့ဒီဂျန်ရှင်စီးတီးအတွင်းမှာစွမ်းအင်ချွေတာတဲ့လုပ်ငန်းတွေကိုပတ်ဝန်းကျင်နဲ့လိုက်ဖက်ညီအောင်ပြင်ဆင်ပေးထားတယ်လို့ခေအမီဆုံးရုပ်ရှင်ယုံ9ယုံအပါအဝင်မြန်မာနိုင်ငံရဲ့အကြီးမားဆုံး screen bar ရဲ့ရုပ်ရှင်ယုံလည်းထည့်သွင်းပြုလုပ်ချပြီးအရေးပေါ်လုံခြုံရေးပိုင်းဆိုင်ရာတွေလည်းစနစ်တကျတည်ချစွာပြင်ဆင်ပေးထားပါတယ်။နောက်ကျွန်တော်တို့အခုဆိုရင်ဒါကျွန်တော်တို့ရောက်လာလဲဂျန်ရှင် City ရဲ့JCGV Cinema ပေါ့။အဲ့ဒီမှာဆိုရင်ကျွန်တော်ရုပ်ရှင်ယုံ9ယုံပါဝင်ပါတယ်။အဲ့ဒီမှာမြန်မာနိုင်ငံမှာအကြီးဆုံး screen ပေါ့နော်။အကြီးဆုံး largest screen cinema တယုံပါဝင်ပြီးတော့အဲ့ဒီမှာဆိုရင်လည်းကျွန်တော်တို့နိုင်ငံတကာ international movie တွေနဲ့မြန်မာ movie တွေကိုကျွန်တော်ပြသပါမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်အရေးပေါ်လုံးလုံးရေးစီမံချက်တွေလည်းကျွန်တော်တို့ရှိပါတယ်မီးရေးကိစ္စတွေလည်းကျွန်တော်တို့စီစဉ်ထားရရှိပါတယ်အဲ့ဒီတော့ကျွန်တော် fire land တက်စင်ထားတာတွေအားလုံးက systematically ကြကြကျွန်တော်တို့စီစဉ်ထားပါတယ်